အားလုံးမင်္ဂလာပါဗျာဂျွန်ကြီး channel ကြိုဆိုပါတယ်နော်အားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံပါစေဗျာအဲနောက်ထပ်တင်တဲ့တစ် break 69 break 9 break ပဲထွက်သွားနော်တစ်ရှစ်ကတော့ထွက်မလာဘူးတစ်ကတော့ထွက်မလာဘူးရှစ်ရော၃ရောဒီဘက်ဘယ်နဲ့လုံးပြောက်ဘယ်နဲ့လုံးဒီနေ့တစ်ပြောက်တယ်သုံးပြောက်တယ်ရှစ်ပြောက်တယ်သုံးလုံးပြောက်တာနော်ဟုတ်လားဒုံညာဟုတ်တယ်တစ်သုံးရှစ်သုံးလုံးကောင်းနော်တစ်သုံးရှစ်သုံးလုံးကိုပြောက်ထွက်သွားတာပွဲရပြည့်ချောင်းပရိတ်69 break ကတစ်ထွက်လာမစွန်းတော့အဆင်ပြေနော်ကဲဒီဘက်ကတော့ဘလူးကိုပြန်နေတာထွက်ပြီးတော့ကနန်းကိုးရီမြူတာနော်ကိုကတစ်ချိန်နှစ်ချိန်သုံးချိန်လေးချိန်ငါးချိန်ကိုကဒီနေ့ရတော့မန်ပါရီအတွက်ကတော့အဆင်တော့ပြေတော့ဘူးကိုတကင်တစ်ချိန်မထိတ်စီးနော်ဟော့တီစီတပတ်လုံးကိုပြက်တယ်နော်ဒီဘက်တပတ်လုံးဟော့ကနန်းနေဟော့ကနန်းနေပြက်သွားတယ်အားကြောင့်ဟော့ကနန်းနေတိတ်ကြုံလို့တော့မရဘူးကဲပျောက်နေတဲ့ကနန်းဘာဖြစ်မလဲတစ်ချက်စစ်ကြည့်အောင်6ရက်4ရက်3ညရက်3လုံးပေါင်းညက်3ညပါ3ညလုံးပါ3ညထွက်တယ်3ညသုံးထွက်တယ်နှစ်3ညထွက်တယ်ဟောပြီနော်ဟုတ်ပြီနောက်ထပ်ဆက်ကြည့်အောင်7ရက်5ရက်9ရက်7 5 9 3လုံးပေါင်းရင်1ပါ1လုံးပါ1ထွက်လာ1 3ညထွက်လာခုန3ညထွက်လာ3ည3ထွက်တယ်1 3ညထွက်တယ်နော်ဟုတ်ပြီအများကြီးဖြစ်နေမှာဆို4ရက်4ရက်နှလုံးပေါင်းရင်10ပါ10လုံးပါ10ထွက်တယ်6 10ထွက်တယ်19ထွက်တယ်10 10ထွက်တယ်10 10 10ထွက်တယ်ဟုတ်ပြီနောက်တစ်စက်ကြည့်4ရက်4ရက်ဘာရောက်တဲ့အကောင်းဒီကြောင်မထဲလိုက်တော့လေးလေးလေးသုံးလုံးပေါင်းညင်းနှစ်ပါပဲတဲ့နှစ်လုံးပိုင်းနှစ်လုံးပိုင်းထွက်လာနှစ်တုံညာတော့ပြီးနောက်ထပ်ဒီ6ရင်ဒီ6ရင်နှစ်လုံးပေါင်းညင်းနှစ်ပါပဲတဲ့နှစ်ကလုံးပိုင်းနှစ်ထွက်လာနှစ်တုံညာထွက်တယ်ဟုတ်ပြီစိတ်ကြည့်ကာလာလေးတွေမှတ်ထားတာငါးချင်နောက်ထပ်ကျွန်တော်ပါအယောင်နဲ့ပြရမယ်ဒါလည်းပြီးတော့အဲ့တော့ဘာလို့ဒီမှာဒီအောင်လည်းပြီးသွားပြီ4 3 5အဲ့နီးပဲเนาะ4 3 5နီးနေဆိုရင်8 5 6 8 5 6 3လုံးပေါင်းညာ9ပါ9လုံးပါ9ထွက်လာ4 9ထွက်တယ်8 9ထွက်တယ်ဟုတ်ပြီနော်နောက်ထပ်ဒီမှာအပေါ်အောက်ကိုကိုနှလုံးပေါင်း8အဲ့တိုင်းပဲ6နဲ့9နဲ့နှလုံးပေါင်းရင်5ပါ5လုံးပါ5ထွက်လာ
5-3 ဆိုပြီးထည့်တယ်เนาะဟုတ်ပြီ1 2 3 4 5 6ခုပဲပြလိုက်တော့မယ်เนาะ6ခုရှိတယ်ဒီမှာ3ည1ဒီမှာ3ည1 5အဲ3လုံးပေါင်းညာ9ဆိုတဲ့ဟာမျိုး1 4 6ဟုတ်เนาะ1 4 6 3လုံးပေါင်းညာ1အဲ့ဒီမဆွဲတော့ဘူးเนาะနောက်ဟာမှကျွန်တော်မဆွဲတော့เนาะနောက်ဟာမှမဆွဲတော့ Okay ဘာဖြစ်လို့နောက်ဟာမှမဆွဲတော့ဆိုဒီမှာညာမှာဆိုလို့ညာရင်ရှုပ်ကုန်မှာဆိုကြည့်တဲ့သူတွေရှုပ်မှာဆိုတော့เนาะကြည့်ကြလို့ Okay အဲ့ဆိုနေနစ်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 ထွက်တယ်ပြန်ကြည့်အောင်ပြန်ရရင်ပြမှန်းတော့မသိဘူးအဆင်ပြေလို့ကျွန်တော်ပြလိုက်တော့မယ်เนาะပြန်7 5 3လုံးပေါင်းညာ4ပါတဲ့4လုံးပိုင်း4ထွက်တယ်4နှစ်ထွက်တယ်3ညာ4ထွက်တယ်ဟုတ်ပြီနောက်တစ်အပြာရောင်နဲ့အပြာရောင်နဲ့ဆိုရင်မှာ9ရ8 9 9 8 3လုံးပေါင်းညာ6ပါ6လုံးပိုင်းထွက်လာ6တက်ထွက်တယ်6နှစ်ထွက်တယ်6တက်6နှစ်ထွက်တယ်เนาะဟုတ်ပြီနောက်ထပ်အစဉ်ပြေလို့ပဲကြောက်ကြရတော့ကာလာအခုချိန်ဘာမှဖြစ်နေသေး3နှစ်3ည3 3ညနဲ့3လုံးပေါင်းညာ5ပါတယ်5လုံးပိုင်း5ထွက်လာ5 5ဆိုပြီးထွက်တယ်เนาะဟုတ်ပြီ7 နှလုံးပေါင်းနေ6လုံးပိုင်းထွက်လာထွက်ခုနပြောပြီเนาะ6တက်ထွက်တယ်6နှစ်ထွက်တယ်ဟုတ်ပြီ3ညရဲ့တည်ရဲ့နှလုံးပေါင်းနေ7လုံးပိုင်းထွက်လာတက်ခွန်ထွက်တယ်6တက်ထွက်တယ်တချို့ခုချင်းဘာလဲဆိုတော့တည်နေเนาะဟုတ်ပြီကိုကိုနှလုံးပေါင်းခြင်းလို့8 8 8 8နှလုံးပေါင်းခြင်း6 6ထွက်တယ်เนาะဒီမှာ6နှစ်နဲ့6တက်ဟုတ်ပြီဒီမှာ3ည1 5အဲ့တိုင်းပဲ3ည3ည8 3လုံးပေါင်းခြင်း8 Okay ကိုရှိထွက်တယ်ရှစ်တုံညာထွက်တယ်ဟိုမှာပါလဲ4တုံညာ5အဲ့ဒီပဲ5 9 9 8 3လုံးပေါင်းညာ6ဟောနော်6 6 6တွေထွက်တယ်သူ့ခွေထွက်လာ6တွေထွက်တယ်ဟုတ်ပြီ7နဲ့7 8တွေမတူ6တွေထွက်တယ်5 5ထွက်တယ်ပြောအောင်နော်Okay. ဆက်ကြည့်မှာ Yeah. တုံညာဘလကောင်းဒီကနေ့ကတော့ထားလိုက်တော့เนาะပါလို့တုံညာ1 5ဒီမှာလဲအဓိက5 4 9နောက်ဆုံးမှာလာပြီးတော့ဖြစ်ချင်းကိုကျွန်တော်အရင်ရေးထားလိုက်မှာပဲ8 Okay.ပါလေကိုဟောဒီကြောင်လေးခဏဖဲထားလိုက်တော့ဘူးโอเคဒီရာကိုအရင်ရေးလိုက်ပါမယ်ကဲရှစ်ပါပါလေဟော4 3 2 5ဆိုတော့ခွန်ခွန်ကိုအရင်ရေးထားလိုက်မယ်ဆိုရင်ကာလာဖြောက်တော့မှာမို့ဟုတ်ပြီ8 7 5ပုံတွေမျိုးပဲ5ရယ်8ရယ်ကာလာတွေပိတ်တော့မှာမို့နော်ချင်းနေလို့5 8 6 3လုံးပေါင်းညာ9ပါ9လုံးပိုင်း9ထွက်လာ9ထွက်တယ်နော်ဒီမှာဟုတ်ပြီရ
4 7 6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  7
都能帮人都念吧。都念出来，我都念出来，这都念出来。好不呢？那我这里嘛，谢谢张别林，别呢？我都念那龙宝剑，我龙门，出来嘛？我出来，我这出来，我都念，我那几面了。好比脑袋里面都伢的 ，OK 样的，嫩嫩鲜的，那龙包呢？都伢吧呗，都伢龙门出来都伢，这都伢出来，我都伢出来，这那东西我巧，好比什么，你都伢我爱你那种，鲜的我都龙包呢，你。你出来。ထွက်တယ်နော်ခွန်လေးထွက်တယ်โอเคဟိုဘက်ကဟာကဲဒီမှာမှာကိုကိုအဲ့နေနဲ့5 65 56 တုံးလုံးနှလုံးပေါင်းရင်တက်ထွက်လာဒီမှာနှစ်တက်ထွက်တယ်နှစ်တက်ထွက်တယ်တက်တုံညာထွက်တယ်5တက်ထွက်တယ်ဟုတ်ပြီနော်ကဲကြည့်အောင်ကဲဒီဟာဒီပဲရေးလိုက်တော့အဲ့နေနဲ့ဆိုရင်ဖြစ်ကလာဖေရတော့မှာဆိုတော့4 3 9 5အဲ့ဒီနည်း3 6 9 8အရင်ရေးထားလိုက်မယ်နော်ခုနဖြောက်တဲ့ကဏ္ဍလေးအရင်ကျွန်တော်ရေးလိုက်တယ်โอเคကြည့်အောင်အဲ4 3 9 5နော်ဒီမှာ3 6 9ဒီအခုထွက်မဲ့ကျွန်တော်3ချိန်မြောက်3ရက်သွန်းထွက်မဲ့ကဏ္ဍကျွန်တော်ဥမကျော်အဲရွေးနေတော့3 6ဒီအခုဒီကောင်တွေကဖေရတော့မယ်ဖျားတော့မယ်ဆိုကျွန်တော်ဒီဘက်ကဟာလေးပုံစံမျိုးအရင်လာအောင်ဟုတ်ပြီနော်ဒါလေးဖယ်လိုက်ပြီမဖယ်ဘူးဆိုရင်လည်းကျွန်တော်ခဏကာလာလေးယူထားအောင်ဒါရယ်ဒါရယ်ဒါရယ်ခဏယူထားလိုက်โอเคကဲကြည့်အောင်အဲ့ဒါညာခုကာလာမဖြောက်ခင်4 3 5နှလုံးပေါင်းရင်8 9 4 3 5နှလုံးပေါင်းရင်9ဟုတ်ပြီနော်ဒီမှာဒီကောင်လေးဖြတ်တော့မှာဆိုတော့9 9နှလုံးပေါင်းရင်ပုံစံမျိုး5 1နှလုံးပေါင်းရင်6အခါရေးထားလိုက်ခုပဲဖြတ်ပြီဖြတ်ပြီးတော့ကာလာပြန်ချိန်လိုက်တာနော်โอเคဒီပုံစံနဲ့ပြန်တော့မလို့5 8 6တုံးလုံးပေါင်းရင်9ဟုတ်လားအဲ့ပုံစံမျိုး5 5 15 5 1မဟုတ်ဘူးနောက်ဆုံးမှာ5 6နောက်ဆုံးဟိုထိပ်ဆုံးက5 8 6ပုံစံမျိုးဆိုရင်5 5 5ပေါ့တုံးလုံးပေါင်းရင်5ထွက်လာ5ထွက်တယ်နော်5နဲ့ထွက်တယ်5 5ထွက်တယ်ဟုတ်ပြီ8 7 6ပုံစံမျိုး4 3 9 4 3 9 1တုံးလုံးပေါင်းရင်5ထွက်လာ5 5နဲ့ထွက်တယ်5 5ထွက်တယ်5 6ထွက်တယ်ဟုတ်ပြီ4 1 4ပုံစံမျိုး1 9 1 9 1 9 9တက်9ခွန်3လုံးပေါင်းရင်ခွန်နဲ့မပေါက်ဘူးလားဆိုဟိုမန်ဘာတွေမပေါက်မန်ဘာတွေပေါက်တယ်နော်ပေါက်တယ်ဆိုမှကျွန်တော်အခုဒီဘက်ကဓာရီဓာရီထွက်နေလို့မို့တော့ဟာတိတ်မပြောဖြစ်တာဒီ9တုံညာဒီနေ့မန်ကတော့တက်မင်းကတော့ထွက်သွားတာပေါ့ဗျာနော်တုံညာလုံးပိုင်နေနဲ့လုံးပိုင်ပဲထွက်လုံးပိုင်နဲ့9တုံညာမင်းရောတင်းအတွက်ပေါ့နော်ကျန်နေရက်တွေက6 6လေးထွက်တယ်ဗျာ
တဲ့နေ့ကလည်းကျွန်တော်ပြောပြီနော်ဟူးလေးထွက်တယ်လေးရမှာကျန်တဲ့ဟာအဲ့ဒီဘောင်းလုံးဆိုအနီးကပ်နေနဲ့တော့တော့ရှုပ်ကုန်လို့မဟုတ်နော်အနီးကပ်ကျွန်တော်မပြီးတော့မပြီးချင်ဘူးအဲကြောင့်တချို့တွေကအနီးကပ်တင်တချို့အဲကြောင့်ကျွန်တော်အနီးကပ်တွေလိုက်ရင်မလိုက်နဲ့ကျွန်တော်ပြောတယ်ဘောင်းကိုယုံကြည်ရယုံကြည်ပါဗျာဟာအနီးကပ်လေအနီးကပ်တိုင်းလည်းမကောင်းဘူးကြည့်ဒါပေမဲ့ကျွန်တော်ကပေးပဲပေးပါဆိုတာနဲ့အနီးကပ်နေရှုပ်ရှုပ်ဝင်းဝင်ရှုပ်ဒီမှာကိုးလေးတော့အနီးကပ်ရှုပ်ပါဒီမှာကိုးတုံညလည်းအနီးကပ်တို့ရှုပ်ပါနော်ဒီမှာလေးကိုးလေးဒီမှာညနေက3:05အချိန်ရတော့ဒီမှာဟုတ်3:00ဒါပေမဲ့ကျွန်တော်ကြိုက်တာ18နောက်ပိတ်ကြိုက်တာ3:01 3:08သူတို့ပြီးတယ်နော်ဒါပေမဲ့3:09ဆိုပြီးထွက်သွားညနေမှာဟုတ်ပြီကစကြည့်အောင်ညရောနေကြတယ်နောက်တစ်ခုကပါလဲဒီမှာ5:03ပုံစံမျိုးဟော5:03ပုံစံမျိုးဆိုဒီမှာလဲ5:03ပဲနှလုံးပေါင်းညငါပါအဲ့ဒါ9ရယ်5ရယ်နှလုံးပေါင်းရယ်4ပါဟုတ်ပြီနော်ပါတယ်နောက်ထပ်ပါတယ်ပါရှိသေးတယ်နောက်ကနေအဲ့ဒါကျွန်တော်ဩအားတင်တယ်ဒါမှကိုနှလုံးတင်းနဲ့ငါ5တ6တင်တာဟာလားလူလဲတော့မသိဘူးလားနောက်ဆုံးကနေကတော့ပါဆိုကျွန်တော်ပြောခြင်းတယ်ဒါပဲကဲပြောမယ်နောက်ဆုံးကိုနှလုံးမောင်းခြင်း8ကကဲဒီ8ပြောပြီလို့ထင်တာဟာလားဒီတဲ့မှာ8ကြည့်မြောက်ဗျာနော်တူညီတဲ့ဟာတူညီတဲ့ဟာကျွန်တော်ရှားပြီးတာပါ5လေးကို5လေးသုံးလုံးမောင်းခြင်း8ဒါဆိုတဘောပေါက်ပါပြီတချို့ကျွန်တော်ဗာပြောချင်တဲ့ရှင်း၄၅9 5 4 9 3 3 9 8နော်အာပြောနေဒီမှာ9တောင်းပြက်လေး9 9နှလုံးပေါင်းနေ8ဟုတ်ပြီဒါ4 Okay ရော4 4နှလုံးပေါင်းနေ8ဟုတ်နော်နောက်တဲ့မှာ3 6 9 3လုံးပေါင်းခြင်း8နောက်ထပ်ပါလဲဒီမှာ9 9နှလုံးပေါင်းခြင်း8အဲ8ကရေးပြီးပြီဆိုရင်လည်းဒီမှာ3ရယ်6ရယ်9ရယ်မဟုတ်လို့ဆိုအဲ့တိုင်ဟုတ်တယ်8 8ဒီတိုင်းတိုင်းဆိုတာတည်းက8ပေါ့ဗျာတင်နေ3 4 5 6 7 7ကြိမ်မြောက်ဗျာတိုက်ဆိုင်တာတိုက်ဆိုင်မရှိခဲ့ဘူးဆိုရင်တော့ကံပေါ့ဗျာเนาะโอเคကျွန်တော်ဒါကိုပြောချင်တာဒီထက်အခွေဒီမှာရေးပြီးတော့ဗျာကျွန်တော်ပြောချင်တာ break ကိုကျွန်တော်ပြမယ်ဟုတ်ပြီကြည့်အောင်ကဲဒီနေ့ရဲ့ဒီ6ရဲ့နှလုံးပေါင်းခြင်း10 break 10 break ထွက်လာ10 break အဲ5:03ထွက်တယ်ဟုတ်ပြီဒါပေမဲ့သူနဲ့ပတ်သက်တာဟုတ်တယ်5ပါတယ်ကျွန်တော်ဘာမှပြောမလို့ထူးရှင်တကွက်ထဲပြန်5:03 10 break အများကြီးကျွန်တော်ထပ်ပြီးတော့ဒီကြံနေပိုင်းဘာပြုတော့တချို့ဒါလေးနဲ့ပဲကျွန်တော်တို့ပေါက်ပေါက်မပေါက်ပေါက်ထူးကျင်တယ်ဆိုတော့အန်ကေကြီးတွေတို့ရေ7:00ညနှလုံးပေါင်းခြင်း8 10 break 10 break ထွက်လာဒီမှာ18ထွက်တယ်ဒီမှာ6နဲ့ထွက်တယ်7:00ညထွက်တယ်ဘာထွက်တယ်အကျုံးဝင်တာ6နဲ့ဟုတ်ပြီ3ခုညတော့အကျုံးဝင်တယ်လေ10 break ကအနော်ဒီမှာတစ်ခွန်မှာဒီမှာတစ်ပါပြီဟုတ်ပြီတစ်ပါတဲ့အတွက်အကျုံးဝင်တယ်တစ်ပရိတ်6နှစ်ဒီမှာ6ပါတဲ့အတွက်အကျုံးဝင်တယ်တက်8:00ညဒီ8:00ညဒီမှာ8ပါတဲ့အတွက်အကျုံးဝင်တယ်โอเคစကြည့်မယ်3ညရယ်5ရယ်နှလုံးပေါင်းခြင်း5ပါ5ပရိတ်5
5 minute ထွက်လာ5 minute ပြီး5 3ညလည်းထွက်တယ် okay ဒီမှာ5 3ညပါလာပါမှာပါ okay ပါတယ်5 3ညကျင်းနေတဲ့ရင်ထူပါနော်ဘာမှမတည်ဘူးဆရာဘာထူရမလဲလာနော်ဘာထူရမလဲမတည်အဲ့လောက်မတည်ဘူးမကြည့်တတ်ဘူးဆိုရင်တော့နှလုံးထူနေတယ်နော်အဲဘာလို့အကောင်းပြောတာပါဒုက္ခရောက်မယ်ဒုက္ခရောက်မှာဆိုလို့ဘာမှနားမလည်ဘူးဆိုရင်တော့မထူပါနဲ့လောကကြီးမှာကိုကျွမ်းကျင်ရပဲလို့ပါအကောင်းဆုံးကသူများရောင်လို့လိုက်မယုံနဲ့နော်နေ့ရက်9ရက်နှလုံးပေါင်းချင်းခွန်ခွန်ဘရိတ်ဘာထူလို့ထူရမှာမတည်ဘူးလားမေးနေစင်တာမထူနေနဲ့နော်ခွန်ဘရိတ်ထွက်လာ9နှစ်တည်းထွက်တယ်နော်ဟုတ်ပြီ9နှစ်အကျုံးဝင်လာဒီမှာ9နှစ်ဘယ်လိုပြန်နေလဲဟုတ်ပြီဒီစရာအပေါဆိုးတယ်ပေါ့အပေါဆိုးတာမဟုတ်စေတနာနဲ့ပြောတာနော်ဟုတ်ပြီဒီမှာ9ရယ်9ရယ်နှလုံးပေါင်းရင်4ဘရိတ်4ဘရိတ်ဟုတ်နော်မန်ဘာဝင်ခြင်းလာလိုက်ပြီးဟိုင်းဟိုင်းမလို့နော်ပြန်ကျွန်တော်ဘာထူရမလဲတော့ဟိုမှာပြီးတော့ကျွန်တော်ဒီလိုမျိုးစီးပေးတာလဲလမ်းပြီးတော့ယူတဲ့လူတွေဒီနေ့တူဆရာအဲ့တည်းဘာထွက်တောင်းပြီးပြီကျွန်တော်ပြီးတဲ့9 3ညဟိုမှာပြီးထားတယ်ကျွန်တော်ဘာထူရမလဲဆရာလုံးနေနော်9 3ညထွက်တယ်လမ်းပြီးတော့မင်းညက်နေရလမ်းပို့တာဆရာဘာထူရမလဲမကြည့်တယ်ဘူးမကြည့်တယ်ရင်တော့ထူမနေနဲ့ချင်းဒီကေနော် okay မရှိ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 အားမပြောတော့ကြည့်ဒီဆို68ဒုက္ခထဲပဲ4 break ဟုတ်တယ်နော်8အပါနဲ့68ကြိုက်ရင်ထိုးမကြိုက်ရင်တော့မထိုးနဲ့ဗျာနော်အားလုံးပဲကျွန်တော်ဘာမှမပြောတော့68အားလုံးအဖြစ်လို့လဲဆိုတော့ကျွန်တော်အကုန်လုံးဘယ်သူမှမတိုက်တွန်းလို့ပါနော်မမလာခြင်းနဲ့လာမလာခြင်းနဲ့မလာပါနဲ့ဒီ line ဘဝနေပဲကြည့်ပြီးထိုးပြီးပါနော်ဘာမှမဖြစ်ပါဘူးလေးပါဝါကိုလို့လာခဲ့မဆိုတော့ကိုပရိတော့ထွက်ပြီးပြီဒါပေမဲ့သူ့ရဲ့မူရပေါ့ဗျာနော်ကိုပရိထွက်ပြီးကျွန်တော်ရေးရမလားမလို့ဒါလေးနှစ်ခါနှစ်ဖဲယူနိုင်မှာဗျာရှစ်လေးတချို့ခုနောက်ဆုံးမှကြောကြည့်တယ်ကျွန်တော်စီးပေးတဲ့ဟာလေးပဲတန်းထူတော့ပါဇက်ကပြောတယ်စီးမပေးဘူးဆိုသူထိုးမှာမဟုတ်နော်မစီးပေးတာကောင်းတယ်နော်ကိုပေါ့စဉ်းစားတော့လေးပရိကြိုက်တယ်ဆိုရင် break ကိုအရင်ကြိုက်တယ်ဆိုရင် 8 9 68နော် 8 နှစ်ခတ် 1 လို့လာမဆို 1 3 okay မစီးပေးတော့ဘူးနော် 8 power 3 1 3ဒါပေမဲ့ 1 3 8 power နှစ်ခတ်ရောကျုံးဝင်တဲ့အတွက်ကျွန်တော် 1 3လေးတော့ထိုးပေးလိုက်မှာဗျာနော်ဟိုကဘာလို့ 8 လေးလို့ရေးတာလဲအဲ 8 နှစ်ခတ်ဖြစ်မှာဆိုလို့ဒီ3ထွက်3ထွက်ဖြစ်နေ3ခွက်နော်ဒီ3ခွက်ကြိုက်ရင်ထိုးပါမကြိုက်ရင်မထိုးပါနဲ့နော်โอเคอารมณ์บายบายဝင်ရင်လာခဲ့ပေါ့ပေါ့မန်ပါဝင်ရင်ဒီဘိုက်ပါရှိတယ်เนาะဘယ်ဘိုက်ပါမှမဟုတ်ဘူးကျွန်တော်တက်တော့มาโอเคကဲအားလုံးပဲကြားနေမှာဆိုတော့အကြားတော့เนาะရှစ်ရှစ်ရှစ်ပျောက်နေတဲ့ရှစ်ပျောက်ပြီးတဲ့တစ်တစ်တစ်သုံးရတွန်းထက်တာလာလိမ့်မယ်တစ်ရဲ့ရှစ်ရဲ့လီဘရိတ်ကြိုက်တယ်ဆိုရင်အကျုံးဝင်အောင်တစ်တုံးလို့လည်းရေးထားတယ်68လို့လည်းရေးထားတယ်68ကတော့ main ပေါ့ဗျာလုံးပိုင်းကတော့ရှစ်ပေါ့โอเคเนาะအားလုံးပဲကဲကျမ်းမာချမ်းသာကြပါစေဗျာ